ကျွန်တော်တို့ second ပန်လုံဆိုပြီးတော့ကျွန်တော်ညီလာခံဆွေးနွေးကြတယ်အဲ့ဒီမှာပန်လုံမှာလက်မှတ်မထိုးတဲ့တိုင်းရင်းသားညီအကိုတွေလည်းရှိတယ်အထူးသဖြင့်ရခိုင်နဲ့မွန်ညီအကိုတွေကိုကျွန်တော်နည်းနည်းပြောချင်တယ်နားထောင်တဲ့လူရှိလို့ရှိခင်ဗျားတို့ကပင်လုံမှာလက်မှတ်မထိုးခဲ့တဲ့အကြောင်းရင်းရှိတယ်အဲ့ဒါသမိုင်းကွန်မှန်တိုင်းပဲပြောမယ်အဲ့ဒါကျွန်တော်တို့ချင်းကဗမာစကားသိမတက်တဲ့ခါကျတော့ယူရှင်းရှင်းဘွင်ပဲပြောပဲရခိုင်နဲ့မွန်ကပင်လုံညီလာခံမှာလက်မှတ်မထိုးတဲ့အကြောင်းရင်းကဗမာကိုလိုနီဖြစ်တဲ့အတွက်ကြောင့်ဗမာကပဲခင်ဗျားတို့ကိုကူစားပြုပြီးတော့ဗမာခေါင်းဆောင်ကလက်မှတ်ထိုးခြင်းဖြစ်တယ်အဲ့ဒါလိုပြောချင်တာဖြစ်ကျွန်တော်နာအောင်ပြောတာမဟုတ်ဘူးသမိုင်းအဖြစ်မှန်ကိုအဖြစ်မှန်တိုင်းပြောတယ်ရခိုင်နဲ့မွန်ကဗမာရဲ့ကိုလိုနီဆိုတာအဲ့ဒီနာအောင်ပြောမယ်ဆိုလို့ရှိရင်ကျွန်းပဲဗမာကျွန်းပဲအခုရခိုင်ကြီးကိုတွေထလာပြီးတော့လက်နဲ့အင်အားတွေကောင်းလာတယ်တက်ရီခက်ရီတွေရှိလာတယ်ဆိုတာကျွန်တော်တို့အင်မတန်မှဝမ်းတာတယ်ခင်ဗျားတို့အတွက်တက်ရမှာပဲလေခင်ဗျားတို့ကကိုလိုနီပဲခင်ဗျားတို့မတက်ရင်ဘာလို့လားတက်မှာကိုလိုနီဆိုတော့လွတ်လပ်ရေးဆိုတာအချိန်တိုင်းယူရမှာပဲအထူးသဖြင့်မွန်နဲ့ရခိုင်ကဖက်ဒရယ်တို့ဘာတို့အော်ဆရာမရှိဘူးကျွန်တော်အမြင်ပြောတာယူတာခင်ဗျားတို့လွတ်လပ်ရေးပဲပြန်ယူရမယ်လေခင်ဗျားတို့ဘယင်ကူဗမာဘယင်ကတိတ်ပြီးတော့တိမ့်ပိုက်ခဲ့တာဆိုတော့အခုခင်ဗျားတို့ကိုလိုနီလာလောက်တဲ့လူတွေနဲ့ငင်းချရေးလောက်တယ်ဆိုတာသမိုင်းမှာမရှိဘူးကိုလိုနီကငင်းချရေးမယူရဘူးကျွန်းကသူ့ကိုကျွန်းလောက်တဲ့လူနဲ့ငင်းချရေးမလုပ်ရဘူးမလွတ်လပ်မချင်းတက်ရတယ်အဲ့ဒါကြောင့်ရခိုင်ငယ်ကိုတွေရခိုင်လူငယ်တွေခင်ဗျားတို့ရဲ့ဒီချက်ကိုကျွန်တော်ဒီနေ့တိတ်ထွန်းချင်တယ်တိုက်ပါအခုကျွန်တော်တို့ဘာမှလည်းနဲ့မရှိတဲ့လူတွေတောင်းတိတ်ပွဲဝင်ပြီးတော့အောင်ပွဲအလီလီခန့်နေတာပဲမွန်ဆိုရင်လည်းထူနေလကောင်းပဲမွန်လူငယ်တွေထပါတိတ်ပွဲဝင်ပါမွန်တွေကအင်မတန်မှအစင်လာကြီးမားတဲ့လူမျိုးတွေဖြစ်တယ်မွန် kingdom မွန်ဘီယင်ကုထီကုနာနဲ့နေလာခဲ့တဲ့လူတွေကရခိုင်နဲ့မွန်နဲ့ကဗမာထက်တောင်ပူပြီးတော့အစင်လာကြီးမားတဲ့လူမျိုးတွေဖြစ်တယ်အဲ့ဒါကြောင့်ကုဒေတာကနေတိတ်ပွဲဝင်ပါကုလူမျိုးလွတ်လပ်ရေးအတွက်ကြိုးစားပါအားထုတ်ပါကျွန်တော်တို့ပံ့ပိုးနိုင်တာရှိရင်ကျွန်တော်တို့လည်းပံ့ပိုးမယ်နောက်တစ်ခုရှမ်းမြေအကူတွေပြောချင်တယ်ရှမ်းလူမျိုးဆိုတာနိုင်ငံရေးအရာအင်မတန်မှရှိတမ်းမှာတိုင်းရင်းသားတွေအားလုံးကိုဥဆောင်ခဲ့တဲ့လူမျိုးတွေဖြစ်တယ်အမျှော်အမြင်ကြီးမားတဲ့ခေါင်းဆောင်တွေဖြစ်တယ် Federal စနစ် Democracy စနစ်ထွန်းကားအောင်တိုင်းရင်းသားတွေပြင်လုံမှာလည်းမထိုးတဲ့အချိန်မှာတိုင်းရင်းသားတွေပြင်လုံမှာလည်းမထိုးတဲ့ချင်းကချင်ရှမ်းညီအကူတွေထဲမှာရှမ်းခေါင်းဆောင်တွေကနိုင်ငံရေးအရာဥဆောင်မှုအခမ်းအနားမှာပါဝင်ခဲ့ရှင်းပြောရမယ်ဆိုရင်ရှမ်းနိုင်ငံရေးရှမ်းတော်လှန်ရေးဆိုတာနိုင်ငံတကာကတော့သူတို့ပြောကြတဲ့ကဘင်းနဲ့ဆက်တယ်လို့မြင်နေကြတယ်ဘင်းကုံတွေ့လောက်တဲ့အဖွဲ့အစည်းဘင်းကုံကူတဲ့အဖွဲ့အစည်းလိုပဲမြင်ကြတယ်ကျွန်တော်ငင်းချရေးကာလမှာရှမ်းခေါင်းဆောင်တွေနဲ့ခင်ခွင့်ရခဲ့အင်မတန်မှတော်တဲ့ခေါင်းဆောင်တွေဖြစ်တယ်အင်မတန်မှလေးစားထိတ်တဲ့ခေါင်းဆောင်တွေဖြစ်တယ်အခုတတိုင်းပြည်လုံးထပြီးတော့ဒီစစ်အာဏာရှင်စနစ်ကိုပုံကန်နေတဲ့အချိန်မှာခမရတို့ကအဲ့ဒီစစ်အာဏာရှင်တစ်တော်ရီခေါယောင်းတဇန်ဇတာရီခူယောင်းမူရဆေဝနဲ့နာမည်ကြီးနေတဲ့ link ဖြစ်နေတဲ့အခုထိုင်းမှာဖြစ်နေတဲ့ဖန်ဆီးမှုတွေမူရဆေဝယောင်းဝင်မှုနဲ့ပတ်သက်တဲ့ဖောက်ကားမှုတွေနဲ့ပတ်သက်တဲ့စစ်ခေါင်းဆောင်နဲ့တွားပြီးတော့နေပြီးတော့မှလက်ဆွဲပြီးတော့ငိမ့်ချရေးအကြောင်းပြောတယ်ဆိုတာခမရတို့ကိုနိုင်ငံတကာကမြင်ပြီးသားဖြစ်တဲ့ဒီရှမ်းအဖွဲ့တွေကဘင်းကုံကူတဲ့အဖွဲ့တွေလို့မြင်တဲ့ဟာတွေကိုတွားပြီးတော့ confirm လုပ်တယ်လို့မျိုးဖြစ်သွားတယ်အဲ့လိုမဖြစ်တဲ့ဘူးခမရတို့ကအင်မတန်မှလေးစားထိတ်တဲ့ပုံကိုယ်တွေဖြစ်တယ်ကျွန်တော်ကိုယ်တိုင်ခမရတို့ကိုကျွန်တော်မိတ်ဆွေအနေနဲ့လည်းခင်မြင်တယ်တော်လှန်ရေးရဲဘော်ရဲဖက်အနေနဲ့လည်းခင်မြင်တယ်အဲ့ဒါကြောင့်နိုင်ငံတကာကရှောင်ကြည်ပြီးတော့အခု blacklist လုပ်နေတဲ့စစ်ခေါင်းဆောင်တွေနဲ့တွားပြီးတော့မတွဲပါနဲ့လို့တိတ်ပွဲဝင်ပါ
ကျွန်တော်တို့ကိုကူညီပါလို့ပြောတာမဟုတ်ဘူးနော်ခင်ဗျားတို့ရခိုင်တွေကရခိုင်ပြည်လွတ်မြောက်ရေးအတွက်အခုချိန်မှာတိုက်ပွဲဝင်ပါမွန်ပြည်မှာမွန်လူမျိုးတွေလွတ်လပ်မှုအတွက်တိုက်ပွဲဝင်ပါရှမ်းလူမျိုးတွေရှမ်းပြည်မှာလွတ်လပ်မှုအတွက်တိုက်ပွဲဝင်ပါခင်ဗျားတို့အထင်တည်းတဲခဲ့တဲ့လက်နဲ့အင်အားလည်းမရှိဘူးဘာအင်အားမှလည်းမရှိဘူးစကားပဲအများကြီးပြောရတယ်လို့ကျွန်တော်တို့ကထင်တဲခဲ့တယ်မလားကျွန်တော်တို့အခုကျွန်တော်တို့တိုက်တယ်လေကျွန်တော်တို့တိုက်တော့တိုက်ပွဲတိုင်းမှာကျွန်တော်တို့နိုင်သူတို့တင်ကားတွေတန်ချက်ကားတွေသူတို့ဟယ်လီကော်ပတာကန်ရှစ်တွေကျွန်တော်တို့ဖျက်ဆီးနိုင်ခဲ့တယ်ခင်ဗျားတို့မှာလူအင်အားငွေအင်အားလက်နဲ့အင်အားအများကြီးကျွန်တော်တို့ဆက်တာလို့အမှန်တကယ်ပြည်သူလူထုအတွက်ရက်တည်တယ်ဆိုလို့ရှိရင် politics timing the time is now is the time to fight stand with your people